ကျွန်တော်က SPD တွေအကြောင်းကိုပြောတဲ့အခါမှာ SPD တွေကမီးလောင်နိုင်တဲ့ဘာဖြစ်နိုင်လဲညာဖြစ်နိုင်တယ်ကျွန်တော်မကောင်းတဲ့အကြောင်းတွေပဲပြောပြတာများတယ်ဒီ SPD တစ်လုံးကတကယ် protection ကိုကောင်းကောင်းမွန်မွန်လုပ်ပြီးတော့သူ့ရဲ့တက်တန်းတစ်လျှောက်ကိုကောင်းကောင်းမွန်မွန်လေးဖြတ်တန်းသွားမယ်ဆိုရင်ဘယ်လိုမျိုးဖြစ်မလဲဆိုတာကျွန်တော်ပြောပြပေးမယ် SPD တွေရဲ့လုံးပေါ်ရိုးရှင်းပါတယ် system ထဲမှာရှိတဲ့ SARS တွေကိုသူကဒဏ်ခံပြီးတော့မှတခြား device တွေမထိအောင်တော့ကာကွယ်ပေးတာ Okay အဲ့တော့ဒီ SPD တွေက SARS တွေခဏဝင်နေတဲ့သူနောက်ဆုံးမခံနိုင်တော့တဲ့အနေအထားမှာ Okay ငါတော့လက်မြောက်အရှုံးပေးလိုက်ပြီဆိုပြီးတော့ဒီမှာရှိတဲ့ indicator လေးကိုအစိမ်းကနေပြီးတော့အနီလေးပြောင်းပြီးတော့တက်တာဆိုပြီးလောက်သွားတာမျိုးဆိုရင်စင်ပြေတယ်ဒါသူ့ရဲ့ကောင်းမွန်လေးသူ့ဘဝချုပ်ငိမ့်သွားတယ်ပေါ့နော်ဒါပေမဲ့ဒီကောင်ကြီးကအဲ့လိုမဖြစ်ပဲနောက်ဆုံးငါမခံနိုင်တော့ဘူးဆိုတဲ့အနေအထားမှာကိုယ့်ကိုမီးရှို့သွားတဲ့ SPD မျိုးဆိုရင်တော့ကျွန်တော်တို့တွေဒုက္ခရောက်ကြတာပါပဲ Okay အဲ့တော့အဲ့လိုမျိုးကောင်းမွန်လေးဘယ်လိုလုပ်သွားလဲဆိုတာကိုကျွန်တော်ဗီဒီယိုလေးရင်ပြမယ်အဲ့ဒီဗီဒီယိုလေးထဲမှာဒီမှာရှိတဲ့ indication လေးကျသွားတယ်ဘာကြောင့်ကျသွားလဲဘယ်လိုမျိုးရှင်နေဆိုရင်ဒီလိုမျိုး indication လေးကပြောင်းသွားပြီးတော့ဘယ်လိုမျိုးဖြစ်မလဲဆိုတာချက်ကြည့်အောင် Okay အခုကျွန်တော်ဒီဘက်ချမ်းက SPD လေးကိုစမ်းမယ်indicator flag လေးကအခု green လေးဖြစ်နေသေးတယ်ဘယ်ချိန်မှာအဲ့ဒီ indicator လေးပြုတ်သွားမလဲဆိုတာကျွန်တော်တို့ကြည့်ကြည့်အောင်Okay ပြုတ်သွားပြီနော် Okay အခုကျွန်တော် SPD တဲကို SARS တစ်ခုထည့်လိုက်တယ်ဒီ SPD ကသူခံနိုင်တဲ့လောက်ခံနေနောက်ဆုံးမခံနိုင်တဲ့အဆုံးမှာ indicator လေးကိုချပြီးတော့သူက isolation ဖြစ်သွားတယ်ဒါဆိုရင် SPD လုံးဝကောင်းကောင်းလေး protected လုပ်ရင်းနဲ့သူတက်တန်းကုန်ဆုံးသွားတယ်ပေါ့အဲ့လိုမျိုးတက်တန်းကုန်ဆုံးသွားတဲ့အချိန်မှာဒါသူ့ရဲ့ mechanism လေးဘာကြောင့်အဲ့လိုဖြစ်သွားလဲဆိုရင်ဒီဘော indication အပိုင်းဒီဘော mechanism လေးဒီဘက်ကတစ် line ဒီဘက်ကတစ် line အဲ့နှစ် line ကိုဒီမှာဒီ element mechanism လေးရှိတယ်ဒီ mechanism လေးကဘယ်လိုပုံစံလေးလဲဆိုတော့သူ့ရဲ့ original ကဒီပုံစံလေးကနေပြီးတော့ဒီအလဲမှာရှိတဲ့ဒီ cat ဆော့ထားတဲ့ cat တို့ထားတဲ့အရာလေးကတဖြည်းဖြည်းနဲ့ temperature ကြောင့်ကွာပြီးတော့ဒီမှာဆိုရင်ဟိုရှေ့မှာတော့ကတ်သွားပြီเนาะရှေ့မှာတော့ကတ်သွားတဲ့အခါမှာ isolation ဖြစ်သွားပြီဒီကောင်လေးဒီ indicator flag လေးကျသွားတဲ့ကောင်ဆိုရင်လုံးဝ isolation ဖြစ်သွားပြီသူက SPD ပြတ်သွားတယ်ဒါပေမဲ့ system နဲ့ isolation ဖြစ်သွားတယ်ထပ်ပြီးတော့ protection မလုပ်နိုင်တော့ဘူးဒါပေမဲ့မီးလည်းမလာအောင်ဒါကပုံမှန်ကောင်းတဲ့ SPD မှာဖြစ်လေဖြစ်တာရှိတယ်ကျွန်တော်မီးလောင်နိုင်တဲ့ SPD ပုံစံမျိုးပြတဲ့ကောင်အထားမျိုးဒီလိုမျိုး design ဆိုကျွန်တော်မကြိုက်ပါဘူးဒီလို design တိုင်းတော့ဟုတ်ချင်မှဟုတ်မယ်ဒါပေမဲ့ဒီလိုမျိုး design နဲ့လာတဲ့ဟာတွေကိုကျွန်တော်စမ်းကြည့်ရသလောက်ဒီအထဲထဲကနေထပြီးတော့မီးပွင့်ပြီးတော့မီးလောင်တာများတယ်ကျွန်တော်ကြိုက်တဲ့ SPD တွေကဒီလိုမျိုးအပြာလေးနဲ့လာတယ်ဒါလည်း D1Z နဲ့ရပဲဒါပေမဲ့ဒီလိုမျိုးအပြာလေးနဲ့လာတာကိုပိုပြီးသဘောကျတယ်ဒါမျိုးလေးဆိုရင်ကျွန်တော်သိမကြိုက်ဘူးနောက် brand တစ်ခုရှိသေးတယ်ဒီတစ်ခုလည်းသူ့ရဲ့ mechanism ကဒါမျိုးလေးလာတယ်ဒါ Omega Electric က brand နဲ့ဟာဒီကောင်လဲစင်ပြေတယ် Okay အဲ့တော့ဒီမှာရှိတဲ့ indicator flag လေးကဘယ်လိုလုပ်လဲကျွန်တော်ချက်ရှင်းပြမယ်ဒီမှာရှိတဲ့ indicator flag လေးကသူက temperature sensing နဲ့လုပ်တာဒီမှာသူက metal joint လေးကိုသူကခဲနဲ့ဆော်ထားတာခဲနဲ့ဆိုတာခဲရဲ့သူ့ရဲ့ melting point ကနှိမ့်တဲ့အခါမှာဒီ SPD တွေက surge current တစ်ခုခုဝင်လာပြီဆိုရင်သူ့မှာရှိတဲ့ voltage နဲ့ current နဲ့ကိုမြှောက်လိုက်ရင်ကျွန်တော်တို့သူ့အထက်ထဲမှာအလုပ်လုပ်ပေးရတဲ့ power ကအရင်ကြီးတယ်အရင်ကြီးတဲ့အခါမှာဒီ power ကြောင့် heat ထွက်ပါတယ် SPD တွေမှာ heat ထွက်တော့အဲ့ဒီထွက်လာတဲ့အပူကြောင့်ဒီမှာရှိတဲ့ indicator flag လေးမှာညှက်ထားတဲ့ခဲလေးတွေကပျော်ကျပြီးတော့နောက်ဆုံးဒီကောင်လေးက indicator လေးကျသွားပြီးတော့ isolation ဖြစ်သွားတာ isolation ဖြစ်အောင်လည်းမှာ spray နဲ့ဆွဲလိုက်တဲ့အတွက်နှစ်ခုကိုပေါင်းထားတဲ့ဟာလေးကိုဒီလိုခွာလိုက်တဲ့အတွက်ဒီ SPD ကပြတ်သွားသည့်တိုင်အောင်လုံးဝအန္တရာယ်မရှိတော့ဘူးအဲ့လိုပုံစံမျိုး protection လုပ်ပေးတာကျွန်တော်တို့အရင်တုန်းကပြောတာတွေကြားဘူးတာတွေရှိတယ်ဒီ SPD မှာရှိတဲ့ flag လေးကနည်းနည်းလေးအစိမ်းအောင်လေးပေါ်နေသေးရင်ကိုSPD ကကောင်းသေးတယ်နည်းနည်းလေးပဲကြာတာလုံးကြီးหนีတော့မကောင်းတာအဲ့လိုမျိုးကျွန်တော်တို့ပြောကြတာတွေရှိတယ်ဒါပေမဲ့အဲ့လိုမျိုး SPD တွေမှာမရှိပါဘူးเนาะဒီမှာရှိရ1နဲ့0ပဲရှိတယ်ဒီမှာရှိတဲ့ care joint လေးကအပူကြောင့်ပြုတ်သွားပြီဆိုရင်လုံးဝသုံးလို့မရတော့ဘူးဒီ SPD ကောင်းကောင်း protection လုပ်တော့မှာမဟုတ်ဘူးလုံးဝ isolation ဖြစ်သွားပြီဒီမှာရှိတဲ့ indicator လေးကအစိမ်းမှာလုံးဝအစိမ်းတိုင်းရှိနေသေးတယ်ဆိုရင်တော့ဒီကောင်ကဒီနှစ်ခုမှာ continuity ရှိသေးတယ်ကောင်းကောင်းသုံးလို့ရသေးတယ်လို့ကြည့်လို့ရတယ် Okay ကျွန်တော်ဒီနေ့ SPD ကြောင့် knowledge sharing လေးရတော့ဒီလောက်ပါပဲနောက်နေ့မှပြန်တွေ့ပါမယ်